ရင်းနဲ့မပတ်သက်ချက်မဟုတ်ဆိုအောင်ပတ်သက်နေရသေးတယ်။ပေးတာတော့ကောင်းကျိုးမပေးဘူးဂျိုးကောင်တုံစော။ဟဲ့ညငါဘာလို့ကြည်တာလဲ။ငါပြောတာမဟုတ်လို့လား။ဒီလက်ကအင်းကခင်ဗျားတို့အိမ်မဟုတ်တာသိကြပါရဲ့နော်။ဟုတ်။သိကြပါတယ်ချင်းဟုတ်ဒီလောက်တန်ဖိုးကြည့်တဲ့အိမ်ကိုကျမတို့ကဘယ်ကင်နိုင်မှမလဲ။ဟုတ်အဲ့ဒီအိမ်ကလေလူတက်တရခံအိမ်ပဲဖြစ်မှာပါ။သိကြပါတယ်။ဒါဆိုခင်ဗျားဆိုလို့ကျင်တာမိမတယောက်ကတနက်တလောက်ကန်ပြီးတော့ယောက်ျားတယောက်ကိုတက်သွားတယ်လို့ခင်ဗျားဆိုကြတာဟုတ်မှာပေါ့ဘူကြီးရဲ့ဟိုတနက်နဲ့အတူတူတွဲပြီးဒီအိတ်ကိုတွေ့တာဆိုတော့ဒါဆိုကပိုင်းတဲ့တယောက်ကအဲ့အိတ်ကိုလုသွားပြီးတော့အိတ်ထဲကတနက်ထုတ်ပြီးပစ်သွားတော့မဖြစ်နိုင်ဘူးလားဟုတ်အဲ့ဒါတော့ကျမလည်းမပြောတတ်ဘူးရှင့်အမဒီလောက်ကိုစတူလာခင်ဗျားနော်ဟုတ်ပါတယ်ရှင့်ခင်ဗျားအိမ်တော့ဝင်လာတော့မတင်ငါစားလူတယောက်များမတွေ့မိဘူးလားတတိချာချာလေးပြန်စင်းစားကြည့်ပြပါအမှုအတွက်ရမ်းရေးကြည့်လို့ပါအိမ်ထဲကနေလူတယောက်ပြေးထွက်လာတာတွေ့တယ်ဘာတောင်ကြည့်တာလဲဟိုမှာမင်းနဲ့ဖြေးလိုက်လေကျမကျမဘသူ့ကိုမှမတွေ့ပါဘူးရှင်မတကယ်ပြောတာပါဘိုးကလည်းရောလမ်းကလည်းမောင်ကိုလမ်းကိုတတိထားရှောင်နေရတယ်ဘေဘီကိုတော့တတိမထားမိပါဘူးရှင်ဒီလူကအဲ့တယ်လို့ပြောတယ်နော် तू ကရန်ကုန်ဘာလာလောက်တာလဲ तू မှာရန်ညိုးရန်စာရှိတဲ့လူရောရှိလားအဲ့တယ်ကတော့သူ့ရဲ့ဧည့်သည်ပဲကျွန်မကတော့ဘာမှမသိဘူးရှင်မေးကြရှင်သူ့ပဲမေးပါရှင်ตัวซี้ล่ะกูราบาตุ้มาอโศกโยคะရှိပါတယ်จม้าเนี่ยตูเนี่ยไม่တွေ့တာနှစ်ပေါင်းများစွာจาละပါပြီရေနံเจ้าอ่ะပြောင်းလာပြီးကြတဲ့อ่ะตุ้มาရန်ညိုးရန်ษาရှိမရှိจม้าလည်းမသိပါဘူးရှင်เสี่ยละกันไอ้เนี่ยซาจองတွေ့တယ်ရန်ကြောင်းစားလိုက်ကထည့်ရတာဖြစ်မယ်။စာကြီးကဖောက်ပြီးသားဆိုတော့ဒီလက်ကင်အိမ်ပန်းရှင်ရဲ့စာဖြစ်နိုင်တယ်။ရန်ကြောင်းကထည့်လိုက်တာ။တိတ်ဆုံးသူကလည်းရန်ကြောင်းကဆိုတော့သူတို့ချင်းချင်းဆက်ဆက်မှုတော့ရှိရမယ်။လိပ်စာမှာဘာနာမည်ရေးထားလဲကြည့်ရအောင်။ဒေါ်ရန်နာခင်ခင်ကြီးတဲ့ဆရာ။ဒေါ်ရန်နာခင်ခင်ကြီး။ဒေါ်ရန်နာခင်ခင်ကြီးကိုခင်ဗျားသိလား။တော်ရင်တာခင်ခင်ကြီးကိုခင်ဗျားတိလားလို့မြင်နေလားဟုတ်ဟုတ်တိပါတယ်ရှင်ဒါဖြင့်ဘာတူလဲဟိုတည်သွားတဲ့ကိုမမောင်ရဲ့မိန်းမပဒီရဆရာတို့ကဘာကိစ္စလဲခင်ဗျကျွန်တော်ဘုံမှုညွန်ထောမှာဟုတ်ကဲ့ကျွန်တော်ရဲအောင်မြတ်ပါဒေါ်ရင်နန္ဒာခင်ခင်ကြီးကိုစစ်မေးရလေးရှိလို့လာခဲ့တာပါဘာကိစ္စလဲခင်ဗျဒီလိုမလာနေလို့ငါပြောထားတယ်လေตุ้มไอ้ดอซ่าบาฮะเปียวมาผิดแม้เกษาหมูโลบาตุ้มไอ้อ้อมมาเย้ดิยောက်นี่เด้อะตุ้มไอ้โหตุ้ยเย็นโลเด้ตุ้มไอ้ดอล่าตุ้มไอ้ไม่ชิโลเปียวไล่ยามไหนว่าเซ็งไงมั้ยอ
ဘယ်တော့မှလဲဘယ်မှလဲဘာဖြစ်လို့လဲသူ့အိမ်မှာပါတနက်နဲ့ပြစ်ခံရပြီးတိတ်ဆုံးသွားခဲ့တာပါအလောင်းဖေးနားမှာတနက်ရောဒေါ်ရင်နန္ဒာခင်ခင်ကြီးကိုလိမ့်မှုထားတဲ့စားရဆောင်ပါတဲ့မျိုးသမီးလက်ကန်အိမ်ကိုတွေ့လို့လာခဲ့ကြတာပါဟာမဖြစ်နိုင်ဘူးဗျာဘလို့မှမဖြစ်နိုင်ဘူးဒါခင်ခင်ကြီးတတ်တာမဖြစ်နိုင်ဘူး तू อ่ะ तू ဂုံဒရတ်နဲ့အဆင်ရှိရှိနေတဲ့ဂုံတိတ်ခါရှိတဲ့အမျိုးသမီးတယောက်ဗျာ तू တတ်တာလုံးဝမဖြစ်နိုင်ဘူးဟုတ်ကဲ့ပါကျွန်တော်တို့လည်းရရှိထားတဲ့တဲလွန်သားတွေပေါ်မူတည်ပြီးစုံစမ်းစစ်ဆေးနေတော့မှာတနတ်နဲ့လက်ကန်အိပ်ပေါ်မှာဒေါ်ဂျင်နနာခင်ခင်ကြီးရဲ့လက်ပွေရရှိမရှိဆိုတာကိုလည်းစစ်ဆေးသွားမှာပါအဲ့ဒါကြောင့်ပြောတာဗော။ तू တက်တာလုံးဝမဖြစ်နိုင်ဘူးလို့ခင်ခင်ကြီးမှတနတ်မှမရှိဟာမဖြစ်နိုင်ဘူးဗျာလုံးဝမဖြစ်နိုင်ဘူးဖြစ်နိုင်ပါလေမိမတယောက်ကိုအချိန်ချင်းတတ်ခဲ့တဲ့ယောက်ျားအဲ့ဒီယောက်ျား나ជីမုန်တီလွန်းလို့ပြတ်တက်ခဲ့ရဆိုတာဖြစ်နိုင်ပါတယ်အကိုရေမဟုတ်ဘူးညီမအဲ့အဲ့လိုမဖြစ်ရဘူးခင်ကြီးကိုခွဲလို့ပါအကိုရေအကိုကျေးဇူးတွေခင်ကြီးမှအများကြီးရှိပါတယ်ခင်ကြီးမမဝို့တပ်ပြစ်လိုက်တာမုန်းလို့လို့ကိုတပ်ပြစ်လိုက်တာသူ့ကိုတပ်ပြစ်လိုက်လို့ခင်ကြီးကြိုးစင်တက်ရမယ်ဆိုရင်ခင်ကြီးတက်ရတယ်ကိုရေရရှိရှေ့မှာကျွန်မဝန်ခံပါတယ်မမဦးတက်တဲ့ခံကျမပါကျမကိုယ်တိုင်သူ့တတ်တတ်နဲ့ပြတ်တက်လိုက်တာကျမကိုဖမ်းပါဖမ်းကြပါရှင်ဟယ်လိုအာကိုညိုထွန်းလားဖုန်းတွေဘာတွေမဆက်စဘူးဆက်လို့ပါလားဘာကိစ္စရှိလို့လဲပြောလीကိုညကျွန်တော်အခုရန်ကုန်ရောက်နေတယ်ခင်ခင်ကြီးတို့အိမ်ရဆက်နေတာအာဒါဆိုရင်တော့ခင်ကြီးတို့တိတ်ဝမ်းသာပါပဲသူဘာဧည့်သည်ပြောနေတာကျွန်တော်အရေးတကြီးပြောစရာရှိလို့ခင်ခင်ကြီးကိုလူတက်မှုနဲ့ရဲရဖမ်းသွားတယ်ဘယ်ပါအောင်ခင်ဗျဘာပြောလိုက်တာလဲကျွန်တော်တိတ်နားမရှင်းလို့ပါဗျာခင်ခင်ကြီးကိုလူတက်မှုနဲ့ရဲရဖမ်းသွားပြီဘာလူတက်မှုနဲ့ရဲရဖမ်းသွားအောင်ခင်ရဘသူ့တက်လိုက်တာလေမောင်မောင်ဦးကိုဘာမောင်မောင်ဦးမောင်မောင်ဦးကအိမ်ထဲကိုတင်းဝင်လာပြီးစော်ကားလို့လာမုံကြီးရောကိုကြီးရောကဘာလုပ်နေကြတာလဲဒီအိမ်မှာဖြစ်သွားတာမဟုတ်ဘူးမောင်မောင်ဦးခဏနေနေတဲ့ကဘာကြီးကအိမ်မှာဖြစ်သွားတာမောင်မောင်ဦးကိုခင်ခင်ကြီးကတနတ်နဲ့ပြစ်တက်လိုက်တာလေမင်းမောင်မောင်ညာခင်ကြီးကတနတ်ကဘာမှရှိမှာလဲဘယ်အရလို့တန်တန်းနဲ့ပြစ်တက်ရမှာလဲလို့အသေးစိတ်ကိုတော့လူချင်းတွေ့မှပြောမယ်ဗျာဖုန်းလိုက်နေရလဲတိတ်မကောင်းဘူးအရေးကြီးတာအခုခင်ခင်ကြီးကအချုပ်ထဲမှာပို့ပြီးဆိုးတာကသူကိုယ်တိုင်မောင်မောင်ကိုတတ်တာပါလို့ဝန်ခံနေတာပဲဟာကွာခင်ကြီးရောက်နေတော့ခတ်တော့တာပါပဲကွာဟုတ်ပြီဟုတ်ပြီကိုမျိုးတော့ကျွန်တော်အခုချက်ချင်းပဲဆင်းလာခဲ့မှာဗျာနော်ဟုတ်ပြီလားဒါပဲဗျာဒါပဲနော်မမလေးอ่ะကိုမမအူကိုတက်လိုက်လို့ဟုတ်လားဟုတ်တယ်အခုအချုပ်ထဲရောက်နေပြီတဲ့မဖြစ်နိုင်ပါဘူးရှင်လူမပြီးအဖမ်းခံရနေမှာပေါ့ तू တက်လိုက်တာပါဆိုပြီးတော့ကိုယ်တိုင်ဝန်ခံနေလို့တဲ့ဟုတ်တော့ကဲပစ္စည်းတွေထက်အခုချက်ချင်းပဲရန်ကုန်ဆင်းမှာကွာနော်ဟုတ်ဟုတ်ကောခင်ခင်
မမကိုတော့ဘာလို့လိုက်လာတာလဲကိုညိုရဲ့ခင်ကြီးကိုစိတ်မပူပါနဲ့ဖြစ်သမျှအကောင်းဆုံးရင်ဆိုင်မှုခင်ကြီးဆုံးဖြတ်ထားပြီသားပါညီမရဲ့စိတ်လိုက်မှန်ပါမလို့ဖို့ဒေါသရှေ့မထားဘူးတေချာတတိပေးထားရတာနဲ့ကွာအကူညို့စကားကိုခင်ကြီးအလေးမထားတာမဟုတ်ပါဘူးဒါပေမဲ့လေခင်ကြီးကိုလို့ရက်ကိုချင်တတ်တယ်။နောင်တလည်းမရ။တခုပဲ။ခင်ကြီးတွေ့နဲ့အကူညိုဒုက္ခရောက်မှာကိုတွေးပြီးစိတ်မကောင်းဖြစ်မိတယ်။ကိုကဘာလို့ဒုက္ခရောက်မှာလဲ။ခင်ကြီးကအကူတရက်ကိုယူသုံးလိုက်တာလေ။အဲ့အတွက်ကိုတက်ထဲမှာပြဿနာဖြေရှင်းရတော့မယ်။ခင်ကြီးတောင်းမှမာတယ်ကိုရဲ့။ခင်ကြီးအဲ့လိုမရည်ရွယ်ပါဘူး။ကဲအဲ့ဒီကိစ္စကိုဖြေရှင်းနိုင်ပါတယ်။ညီမခေါင်းထဲမှာထားနေ။ဟုတ်ပြီလား။အရေးကြီးတာကခင်ခင်ရဲ့အမှုကိစ္စကိုအကောင်းဆုံးလိုက်ပေးနိုင်မယ်။ရှေ့နေကောင်းကောင်းတယောက်ကိုအမြန်ဆုံးငားရမယ်။ခင်ကြီးအားလုံးကိုဝန်ခံထားပြီးပဲကိုရဲ့။ဘာရှေ့နေမှမလို့ပါဘူး။ဘယ်ဟုတ်ပါမလဲညီမ။လုံးနိုင်တာတွေတော့အကောင်းဆုံးလုံးအောင်ပါပဲ။ကိုညွန့်တို့စီကိုလည်းဖုံးဆက်ပြီးပြီ။သူတို့ရန်ကုန်ညာရင်းချင်းဆင်းလာကြပြီ။အားလုံးတိုင်ပင်ပြီးတော့အကောင်းဆုံးလုပ်ကြမယ်။ဟော။တရင်ကောင်းတစ်ခုပြောအောင်မယ်။အကြီးလေး။အသက်အန္တရာယ်မစိုးရင်ရဘူးတဲ့။တတိလည်းပြန်ခံနေပြီ။တကယ်လား။မိုက်တယ်တိတ်ကိုမိုက်တယ်ကွာခင်ငယ်ကြီးအရမ်းမိုက်တယ်ဒီလိုကောင်မျိုးကိုတတ်လိုက်လို့သူ့အတွက်ဘာကြိုးထူးသွားမှာမို့လို့လဲသူအသက်ရှင်နေလို့ရောကိုယ့်ကိုဒုက္ခပေးနိုင်ပါလေလားဟမ်ခင်ငယ်ကြီးကွာကိုယ့်ဒုက္ခကိုကိုရှာသလိုဖြစ်နေပြီကွာအဲ့လိုတော့မပြောပါနဲ့ကိုရယ်ကိုမမဦးနဲ့ပတ်သက်လို့သူ့ရင်ထဲမှာ나ကြီးချက်တွေအနှစ်နှစ်လှလှခံစားနေကြရတယ်ပေါက်ကွဲသွားတာနေမှာပေါ့ကျမကတော့ညီမလေးကိုနားလေတယ်ဟုတ်ကဲ့ပါဒီအချိန်မှာဒါတွေပြောမနေပါနဲ့တော့မရှိဆက်ပြီးဘလို့အကောင်းဆုံးလုပ်ကြမလဲဆိုတာတိုင်ပင်ကြတာပေါ့ဒါကတော့ရှင့်နေကောင်းကောင်းငှားရမှာပေါ့အရေးကြီးတာမျက်မြင်သက်သေပေါ်မလာဖို့ပဲမျက်မြင်သက်သေပေါ်ဖို့မပေါ့ပေါ့ခင်ခင်ကြီးကိုယ်တိုင်ကသူတတ်ပါတယ်တဲ့ကိုယ်တိုင်ဝန်ခံထားပြီးနေမှာတော့ဘာတော့လုပ်လို့ရတော့မှာလဲရုံတော်မှာခင်ခင်ကြီးကိုဝင်မခံမှုဝိုင်းပြီးပြောရမှာပေါ့အဓိကရုံတော်ရဲ့ထွက်ချက်ပဲလीသူအဲ့ဒီမှာသာဝင်မခံမှုဆိုရင်သူတက်တာပဲတနက်နဲ့လက်ကအိမ်မှာတော့လက်ပေါ်ရတော့ရှိနေမှာပဲအဲ့ဒါဘယ်လိုညင်းမလဲဒါကတော့ရှင်လက်ကအိမ်ကိုခပိုင်းနိုင်သွားတယ်လို့အလုခံရတယ်လို့ပြောရမှာပေါ့ဒါဒီလိုရှိနေတယ်ကလုတ်တက်ပါတယ်သူတို့ကပို့ပြီးနားလဲပါတယ်ဒါဆိုရင်တော့ရှိနေကောင်းကောင်းနှားဖို့အတွက်ဆက်သွယ်ရှာမှာပဲကျွန်တော်ကလည်းခွင့်လန်းယူထားရဲဆိုရင်မဲ့တိတ်ကြကြနေရမှာမထင်ဘူးဒီကြားထဲမှာအကောင်းဆုံးအမြန်ဆုံးစီစဉ်မှဖြစ်မယ်အေးလေခင်ဗျားကလည်းအလုပ်တစ်ဖက်နဲ့ဆိုတော့ရပါတယ်ဗျာကျွန်တော်တို့လင်မယားပဲဒီမှာနေပြီးတော့စီစဉ်လိုက်ပါမယ်ပြီးရင်အကြီးစီလည်းသွားကျင်သေးတယ်စောစောကမြမြသွားကြရတခါလေးလိုက်သွားကျင်တာခီးရောက်မဆိုင်ကြည့်ဖြစ်နေလို့အဲ့ဒါရပါတယ်ရှင်းနေကိစ္စသွားရင်လည်းလှည့်ဝင်လိုက်ကြတာပေါ့။ကဲတညာလုံးလဲမောင်းလာကြတာဆိုတော့ခီးလဲပန်းနေကြပြီ။ခဏလောက်နားလိုက်ကြပါဦး။ကဲဝင်။တို့လည်းရေလိမှုကြီးချိုးရတာပေါ့နော်။
ลับไปตาลับไปตาลับไปตามาเลยอิจิจิโกลับไปตาดีเองเนี่ยลุซ่าบาได้สู้มาดีเองอ่ะลุตั้งหมู่เองสู้ไปนำแม่จีนี่พี่ไปพ่อเต๋อมาเลยเองโคลาลุเมียเราแกเจ้าซะมาอูยิตาชินมาอียุนาชินมาอีแกไม่ช่วยเอ้บดุเอาดีโลမျိုးผิดชินมาบ่ล่ะเฮ้ไม่ผิดชินมุซอเมอกูผิดตัวไปเลยบลุลงเลยแกเจ้าซะมาอูงาก็ญูตะนาโลสู้ไปไอ้หมอขอตีนท่าล่ะญีอ่ะช่องลงมาทับไปละขันตีเด้ အဲ့လိုမျိုးတော့မပြောပါနဲ့မဆွေရဲ့သူခင်ဗျာနေစရာလည်းမရှိဘူးပြီးတော့ယောဂတယ်ဆိုတော့ဟဲ့ယောဂတယ်ဆိုတာလေအခုမှငါသိရတာလေဟွစောစောစီစီတီဗီရှိတဲ့ယောဂတယ်မှန်းသိငါလက်မခံပါဘူးအကုန်လုံးယောဂကူကာလန်လာတိုက်ကုန်မှာဒီမှာတောင်းမှန်ပါတယ်မဆွေရဲ့တောင်းမှန်မနေနဲ့ဘာမှကိုလုံးလို့မရတော့ဘူးငါတို့အလုပ်ကရဲနဲ့ကင်းကင်းရှင်းရှင်းနေချိန်မှာလဲဆိုမှရဲကိုငါကိုယ်တိုင်ပြတ်ဖိတ
တို့အမှုပတ်ပြီမစီမဆိုင်အချုပ်ထဲရောက်ပြီမှားတာပါအေးငါမှားတာပါညီကိုတနာပြီးအိမ်မော်ခေါ်တင်ပြီးတဲ့ငါကမှားတာပါအမိုက်တေကိုအိမ်မော်ခေါ်တင်ပြီးတဲ့သားဖြစ်နေတာ